Okay, alo Mimi, la voi, cunoașteți Mimi, toamnă, cunoașteți United Show care ne ajută, bară, tini care o da, șapi United din gutuai o gazaia, mai cunoașteți United din ei, da primii ale poziției, sătungu, da poziția sătungu, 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 mama, holo, de gazaia cu ochi biro, mingi gazaia cu ochi, mă cai buru, putu gama pauru, paru, mă tui la ne, o cunoaște ne, de gazaia ne pete bilo, simțiazare, miaji și de, sro, niguro ne, da canali ro, da sau niu bau nu mașe, pară, mă cai buru, paru nu pară ne, mă pauru, paru, da mă, cău niu liri și de, bună, niu biabi tu urigina sușa, ni de le, le și chiar are, cunoaște ne, tini ကျွန်တော်တို့ဒါကစားကွက်ကိုနည်းနည်းပြောင်းပြောင်းလေးကစားကွက်ပြောင်းလေးတော့မဟုတ်လာဘူးပြောနေတာဒီသူကတော့သူ့ရဲ့ပုံစံတွေကလင်းနေတုံနေဖြစ်တယ်ဒီလူပြောင်းလေးတွေနည်းနည်းလေးရှိလာနိုင်ခြေရှိနေတာဖြစ်တဲ့ညီကိုတို့နေနဲ့ခဏလေးဒါနည်းနည်းတက်ပြီးတော့ဟိုကစားမှမကြိုက်ဘူးဒီကစားမှမကြိုက်ဘူးကျွန်တော်ခဏနေပါအောင်ဆိုတော့အရှိမကျွန်တော်တို့ဒီကနေ့ဒီကဆိုလို့ရှင်တော့ဒါခြေစစ်တင်းကလည်းအမှ
င်မှာပါပြီးခဲ့တဲ့ရာသီကကျွန်တော်တို့ရှက်ဖြူနယ်တဲ့တင်တဲ့အိမ်ဝင်းဝေးဝင်းနှစ်ခေါက်တွေ့ခဲ့တဲ့ပထမကြုံမှာဆိုလို့ကျွန်တော်တို့က2စီးနဲ့ရှုံးနေနေခဲ့ပြီးတော့နောက်ထပ်3ဂိုးဆက်လိုက်သွင်းယူခဲ့တယ်။နောက်ဆုံးအချိန်ပိုမိနစ်ကြာမှာတကိုးထပ်ပြီးလျက်ပြီးတော့3-3တီးချသွားခဲ့တယ်။ဒါဟာတော်တော်လေးကိုရင်နာစရာကောင်းခဲ့တဲ့ထိုက်တဲ့ဒါပေမဲ့လည်းကိုဗစ် -19 တော်တွင်မှာပြီးတဲ့ရာသီကဒုတိယကြော့တွေ့ခဲ့တဲ့ခါမှာဆိုလို့ကျွန်တော်မာရှယ်ရဲ့အန်တိုနီမာရှယ်ရဲ့ဟက်ထရစ်နဲ့ကျွန်တော်တို့တွေအနိုင်ရရှိခဲ့တယ်။ဆိုတော့လက်ရှိဒီရာသီမှာရှက်ဖြူနယ်တဲ့တင်ရဲ့အချိန်ဒီကိုညီတို့တွေအားလုံးနားလဲကြတယ်။ဘလူးချင်းမျိုးဖြစ်နေတဲ့ဘလောက်တီစူဝါနေကြတယ်ဆိုတော့အားလုံးနားလဲ။ဆိုတော့ရှက်ဖြူနယ်တဲ့တင်ကိုမလီမစားတော့မပြောချင်ဘူးပြ။ဒါပေမဲ့လက်ရှိမှာရှက်ဖြူနယ်တဲ့တင်ကတပွဲတစ်ပွဲမှာတက်မှတ်ရဖို့ကိုတော့မှတော်တော်လေးယုံကန်နေရတယ်။သူတို့တက်သုံးမှတ်ဆိုတာဝေလာဝေးအင်ကွင်းဖြစ်စေအဝေးကွင်းဖြစ်စေညီပြပြီးသူခရစ်ဝိုင်းတာတဲ့တော်တော်လေးကိုယုံကန်နေရတယ်။ဒါကိုလည်းရှက်ဖြူနယ်တဲ့တင်ရဲ့ပရိသတ်တွေတိုင်းသိတယ်ဆိုတော့လက်ရှိမှာရှက်ဖြူနယ်တဲ့တင်ကညီကိုတို့အားလုံးသိတဲ့အတိုင်းမပြောခင်ဒီနေ့ပွဲကရှက်ဖြူနယ်တဲ့နဲ့ကျွန်တော်တို့ကစားမယ့်ပွဲတင်ကကြာသာပရိည2နာရီခွဲတောက်ကြနေမနဲ့2နာရီခွဲဒါကစားမှာပါမြန်မာစံတော်ချိန်2နာရီခွဲပေါ့နော်တော့ကစားမှာပါဆိုတော့ရှက်ဖြူနယ်တဲ့တင်ရဲ့အင်ကွင်းကိုတွားရောက်ကစားရမှာပါဆိုတော့လက်ရှိရှက်ဖြူနယ်တဲ့တင်ကကျွန်တော်တို့အားလုံးသိလို့ပဲပရိမီယာလိဂ်ပွဲတင်12ပွဲကစားထားတဲ့9ပွဲလုံးဝမရှိသေးဘူးလို့ရှင်တပွဲတည်ကြပြီးတော့လက်ရှိမှာ12ပွဲကစားပြီးမှတက်မှတ်ပဲရရှိထားတဲ့ကလပ်တင်သူတို့ရဲ့တိုက်စစ်ကအဲ့ဒီ12ပွဲမှာ5ဂိုးပဲသွင်းယူထားသေးတယ်ဆိုတော့သူတို့ရဲ့တိုက်စစ်မှာဘယ်လောက်ထိအားနေနေလဲသူတို့ရဲ့အသင်းလိုက်စူးစီးပုံတွေဂိုးဖန်တီးမှုတွေဘယ်လောက်ထိအားနေနေလဲဆိုတာညီကတို့တွေအားလုံးသိပြီလားဒါပြင်ခန်းစေးကလည်းသူတို့ကပီကူပေါင်း22ကိုဒီပေးထားတယ်ဆိုတော့ဒါတော်တော်လေးတော့ချက်ပြူနယ်လက်တင်တွေတက်ပြက်နေတယ်လို့ဆိုရမယ်ဗျပြီးခဲ့တဲ့ရာသီကဒီတန်တက်ပြီးတော့ပေါ့နော်ဒီပရီးမီးယားလိဂ်မှာအန်ဒီရရှိတဲ့ကလပ်တင်တစ်ခုပြီးကြုံလာခဲ့ရပြီးမြဲလက်ရှိဒီရာသီမှာတော့သူတို့တော်တော်လေးကိုဒါစူးစူးဝါးဖြစ်နေတယ်ဆိုတော့ဒါကျွန်တော်တို့ကလပ်တင်တွေအမှန်တမ်းပြောလို့ရှိရင်ဒါခွင့်ရေးကောင်းပဲပြီးခဲ့တဲ့နေ့တွေကကလပ်တင်ကြီးတွေလည်းဒါချက်စီတို့မန်ချက်စတာစီးတီးတို့လည်းအမှတ်တွေကိုစီရောခဲ့ကြတာပြီးတော့ကျွန်တော်တို့တော့ဒါဟာတော်တော်လေးကိုမနက်ပြောချင်းအခွင့်ရေးပဲပေါ့နော်နောက်တစ်ဆင့်ကိုထပ်မံတက်ရောက်နိုင်ဖို့အမှတ်တွေယူပြီးတော့ထိတ်မှကွာဟနေတဲ့ကလပ်တင်တွေနဲ့အတက်နိုင်ဆုံးနီးကပ်အောင်လုပ်နိုင်ဖို့ကကျွန်တော်တို့အတွက်အခွင့်ရေးပဲကျွန်တော်တို့အတွက်ဒါ UEFA Champions League ကထွက်ခွဲရပြည့်တဲ့အရင်ကြီးစိတ်ပူစရာမရှိတော့ဘူးလာမယ့်နေ့ဒီမှာကာရာဘောင်းကပ်တွေပါလေကမ်းတော့မယ်ဆိုတဲ့အခါမျိုးမှာဒီလိုမျိုးပရီးမီးယားလိဂ်ပွဲစဉ်တွေမှာအမှတ်တွေအပြည့်ယူတင်တဲ့ပွဲတွေကိုအကောင်းဆုံးအနိုင်ရရှိအောင်ယူတင်ထားမှာဖြစ်မယ်ဆိုတော့ Oligana Social အနေနဲ့လူထုတ်ပုံတွေမမားဖို့လိုတဲ့အမှန်တကယ်ပေါ့နော်ဒီနေ့ပွဲစဉ်မှာသူ့အနေနဲ့ရဲရင်ဖို့လည်းလိုတယ်ဗျကစားမားတွေကိုအရေးစုံပြီးအသုံးပြုနိုင်ဖို့လည်းလိုတယ်လို့ကျွန်တော်ကတော့ထင်မိတယ်အဲ့ဒီကြောင့်ရလေးကိုတော့ခဏနေပြောပြမှတော့မှာဆိုတော့လက်ရှိမှာခုနကပြောခဲ့လို့ပဲရှက်ပြူနယ်တဲ့တင်က12ပွဲကစားထားတယ်9ပွဲလုံးဝမရှိသေးဘူးတပွဲတည်ရေးကျထားပြီးတော့တမတ်ပဲရရှိထားသေးတယ်12ပွဲမှာတမတ်ပဲရရှိထားသေးတယ်တပွဲမှာတမတ်ရဖို့ကတော့မနေရုံးကန်နေရတာဖြစ်သလိုတိုက်စစ်မှာဆိုလို့ရှိရင်လည်းပဲပေါ့နော်5ပွဲပဲဒီဘယ်လိုပြော5ကိုပဲတွင်းယူထားနိုင်ပြီးတော့20ကိုပြီးထားရတယ်ဆိုတော့နောက်တန်းကောတိုက်စစ်ကောသူတို့ကလပ်တင်တွေတော်တော်လေးကိုယုံကန်နေရတယ်။နီးပြပြီးသူခရစ်ဝိုင်းတာတော်တော်လေးကိုစိုးဝါးထားတဲ့နေထားပါဆိုတော့လက်ရှိမှာကျွန်တော်တို့ကလပ်တင်ပဲဒီပေါ်တော့ကျွန်တော်တို့ကလပ်တင်ရဲ့အကြောင်းကိုမပြောခင်ရှက်ဖြူနယ်တဲ့အတင်ရဲ့နေထားကိုကြည့်ရမယ်ဆိုလို့ကျွန်တော်တို့ရှက်ဖြူနယ်တဲ့အတင်ကပွဲစဉ်တွေစတဲ့ရှုံးနေထားခဲ့တာဖြစ်သလိုပြီးကြတဲ့နေ့ကဆောက်တယ်တဲ့နေ့ပွဲစဉ်တွေကစားခဲ့တဲ့မုံကလေသူကသုံးကိုကိုမရှိရှုံးနေထားခဲ့တယ်ဗျ။ဆိုတော့ရှက်ဖြူနယ်တဲ့တင်ကကျွန်တော်ဒီရာဒီမှာဆိုလို့ချင်းကျွန်တော်ပြီးခဲ့တဲ့ရာဒီကသူက3-3ကစားတယ်ပြီးလို့ရှိရင်5-2ကိုပြောင်းပြီးတော့ကစားတယ်ဒီလိုမျိုးပေါ့နော် technical change တွေကစားခဲ့ပြီးတော့ပြီးခဲ့တဲ့ရာဒီကအကောင်းဆုံးခြေသွင်းပြီးပြသခဲ့ကြတယ်ဒါပေမဲ့လက်ရှိမှာသူတို့ကဒီရာဒီမှာသုံးနေတာဒီနောက်တန်းကတော်တော်လေးအားနည်းသွားတယ်ဗျကစားမားတွေအများကြီးအပြောင်းအလဲပြုလုပ်လိုက်လို့တော့မဟုတ်ဘူးဒီဟန်နာဆန်ကျွန်တော်ကလပ်တင်ကိုပြန်ရောက်လာတာလောက်ပဲသူတို့ကလပ်မှာကြီးကြီးမားမားဆုံးရှုံးလိုက်ရတာဆိုတော့5-3ကစားတဲ့အခါမှာကလပ်တင်မှာတိုက်စစ်ပြီးတော့5-3လည်းကစားတယ်တံမြန်နဲ့လည်းကစားတယ်ဆိုတဲ့အခါမှာသူတို့ကလပ်တင်တွေတိုက်စစ်မှာလိုက်ပါပန်ပုံမှုကအင်မတန်ငိုနေနေပါနေတယ်ဆိုတော့နောက်တန်းကလည်းပဲသူတို့တို့ကပေါ့နော်ဂိုးတွေကအများကြီးပြီးထားရခြင်းမရှိဘူးဆိုပေမဲ့22ဂိုးပြီးထားရတယ်ဆိုတဲ့နောက်တန်းကကျတော့သူတို့တွေလည်းစိုးရင်စရာပဲဆိုတော့လက်ရှိမှာကျွန်တော်တို့ကတိတိတသားပဲဒီနေ့ပွဲစဉ်မှာဖိအားပေးကစားလာမယ်ဆိုတဲ့အခါချက်ပြူနယ်တဲ့နောက်တန်းကိုဂိုးရဖို့ကတော့ခက်လိမ့်မယ်ဒါပေမဲ့သူတို့ဘက်ကတိုက်စစ်စင်တော်မှုတွေကိုလည်းပေးဂိုးတွေကျွန်တော်တို့ကလည်းဒါပေးဂိုးတွေတော့ပြီးသွားရခြင်းတော့ရှိနိုင်လိမ့်မယ်တော့ကျွန်တော်ကတော့မထင်ပြီးဘူးလက်ရှိချက်ပြူနယ်တဲ့ခြေစွမ်းနဲ့ကျွန်တော်တို့ကလပ်တင်ခြေစွမ်းကအများကြီးကွာဟာခြင်းရှိပါတယ်သို့တော်လည်းချက်ပြူနယ်တဲ့ဆိုတော့ကကစားပုံကြည့်လိုက်ပြီးတော့အသင်းကြီးတွေနဲ့တွေ့လို့ချင်းတော်တော်လေးကိုဂယုတစိုက်ကစားတဲ့အသင်း
ဒီဘာဘူးလို့အသိမျိုးကိုတောင်းပါသူတို့ကသူတို့နဲ့တွေ့ရုံကသာဥဆောင်ကိုရရှိအောင်ဆွမ်းဆောင်ခဲ့ပြီးတော့နှစ်ခုတခုဆိုပြီးတော့ရလနဲ့ပဲကက်ရှုံးခဲ့တယ်ဆိုတော့ကလပ်အသင်းကြီးတွေနဲ့တွေ့လို့သူတို့ကပေါ်တော့ဒီသူနဲ့လေဗယ်တန်းတို့တွေ့တဲ့ကလပ်အသင်းကြီးနဲ့ဆိုလို့ရှိရင်တော့ကိုပြတ်ဒီဘာတွေရှုံးနေခဲ့တယ်ဆိုမြဲဒါအသင်းကြီးတွေနဲ့တွေ့တဲ့ကမှာထင်သလောက်ကြီးက
ဘာလို့ဆိုလို့ရှင်လဲခက်ကောင်းခက်နာလိမ့်မယ်လို့ကျွန်တော်ကတော့မြင်မိတယ်ဆိုတော့လက်ရှိမှာရှယ်ပြီးနေတဲ့အတင်မှာကွင်းလေမှာဆိုလို့ရှင်တော့ဒီမျိုးတော့ဒီစတီဗင်ဘတ်တို့ဒီဖလစ်တို့ကနေကိုကောင်းနေကွင်းနေပဲနောက်တန်းမှာဆိုလို့ရှင်လဲဘောတော့ဂျွန်အီကန်တို့ဖီဂျာဂျီကာတို့ပြီးလို့ရှင်စတီဗင်တို့စတဲ့ကစားမာတွေရှိတယ်ဗျအမှန်တမ်းပြောလို့ရှင်ဒီစတီဗင်တို့ဘာလို့ဆိုလို့ရှင်သ
เอเลสเดบาริโลปิอานะเนี่ยตูตาซิโกบราวดี้ปันปูไปเนี่ยแหละคันซิโกบราวดี้ตูปิอานะกูไปหน่อยมั้ยแหละกะละตินเนี่ยดูบราวดี้ปูปอมิลงส่งหน่อยมั้ยแหละซะบีเดกินเนี่ยมาดูบราวดี้กะละตินเนี่ยปิเสร็จท้าหน่อยมั้ยแหละซะบีเดกินเนี่ยมาบราวดี้กะละตินกูพันดีไปหน่อยมั้ยเนี่ยปิโลท้าหน่อยมั้ยแหละสรุปว่าจารย์โหดิตีเอาบ่รู้อะเดสรุปสุชานี่เนี่ยแหละไอ้ขุนยูกูอะตองชะบ่สรุปว่าจริงดีนี่โหลမျိုးปวยเซนมามาเอเลสเดเลโหกูไ
မဲ့ကျွန်တော်ထင်ရဒီနေ့ပွဲစဉ်မှာ LS လေးကိုဒါပွဲထွက်လာမှာပါပြီးလို့ရှိရင်တော့မမကွာရပေါ့မနိုင်ပြောလို့ရှိရင်လာမယ့်နေ့ဒီမှာကျွန်တော်တို့နောက်စန္ဒာဘတ်2ယောက်ထဲကတယောက်ကတော့အနားယူဘူးလို့ပြီးစန္ဒာဘတ်2ယောက်ဖြစ်တဲ့မကွာညာနဲ့ဒီလင်းဒီလော့တယောက်ယောက်ကတော့အနားယူဘူးလို့ပြီးဆိုတော့ကပ္ပရိန်ဆိုတော့ညီကိုတို့တည်တဲ့အတိုင်းပဲအနားယူမှာတော့မဟုတ်ဘူးအနားပြမှာလည်းမဟုတ်ဘူးဆိုတော့ကျွန်တော်တို့ကဒါလင်းဒီလော့ကိုတော့အနားပြဖို့လိုပြီးဘာလို့လဲဆိုတော့လာမယ့်နေ့ဒီမှာသူနှင်းသက်လာပါတယ်ဆိုတော့ဒီကစားမတွေကိုအတုံးပြဖို့အတွက်ဆိုလို့ကျွန်တော်သူအမှန်တကယ်အတုံးပြရမယ့်ပွဲစဉ်တွေရှိတယ်ဗျာအေဗာတန်တို့လက်ရှိမှာလီယူနိုက်တက်တို့ဘာလို့အဲ့လိုမျိုးကလပ်တင်းတွေတွေ့ရမယ်ဆိုတဲ့အခါမျိုးမှာလက်ရှိရှက်ဖြူနိုက်တက်လို့အသင်းမျိုးနဲ့တော့ကျွန်တော်တို့တွေကလင်းဒီလော့တို့ဘာလို့ကတော့ကျွန်တော်ကတော့အနားပေးတင်တယ်လို့တော့ထင်တယ်ဆိုတော့ဒါကြောင့်ဘောနော် 20B ကိုအသုံးပြလာတယ်ဘာလို့ဒီလက်ရှိမှာဘောနော်ဒီဘောဒီ 20B ကိုအသုံးပြလာလဲအဲ့ဒီပိုင်တို့ဘာလို့မဟုတ်ပါလဲဆိုတော့ 20B ကပို့ပြီးတော့ဘယ်လိုပြောမလဲဆိုတော့အုံနောက်တုံးတက်တယ်ဗျာပြီးလို့ရှိရင်ခန်းစစ်ကိုကောင်းကောင်းမွန်မွန်ကစားတယ်တယ်အဲ့ဒီပိုင်နဲ့ရှင်လို့ရှိရင်သူကဘယ်လိုပြောမလဲဆိုတော့မြန်လာချင်းကလည်းတိတ်မကွာဘူးအဲ့ဒီပိုင်နဲ့ 20B ကဆိုတော့ပြက်ပြက်တနာတော့မရှိဘူးဒီဘောနော်ဒီလင်းဒီလော့ကိုထုတ်ပြီးတော့ 20B ပဲတုံးတော့အဲ့ဒီပိုင်ပဲတုံးတော့ပြက်တနာတော့မရှိဘူးအဓိကကတော့လင်းဒီလော့ကိုအနားပေးဖို့ဆိုတဲ့အခါမှာဒီမှာကျွန်တော်ကတော့ဒီနေ့ပွဲစဉ်မှာ 20B ကိုပွဲထုတ်လာလိမ့်မယ်လို့တော့မျှော်လင့်မိတယ်။ 20B အတွက်လည်းတကယ်ကိုသူလုံးပြထားခဲ့တာလည်းရှိတယ်ဗျာ။ဆိုရှာကအမှန်တကယ်လုံးပြထားတဲ့ကစားမတွေဆိုလို့ရှိရင်လည်းမယုံကြည်ဘူးဗျာ။ဘာသဘောလဲတော့မသိဘူး။လင်းဒီလော့တို့အကြင်ကြင်မှားနေတယ်၊ဟယ်ရီမကွိုင်းယားတို့အကြင်ကြင်မှားနေတယ်လုံးဝကိုမထုတ်ဘူး။ပုံမှန်ပဲဒီကောင်လေးကိုဆက်သုံးနေတယ်။ပြီးလို့ရှိရင်လည်း 20B တို့ခြေသွမ်းပြသထားတဲ့မသုံးဘူးလုံးဝကိုဘယ်လိုလဲဆိုတာတော့နားမလည်တော့ဘူးပေါ့ဗျာ။ဆိုတော့လက်ရှိမှာဒီလိုမျိုးရှက်ပြူနေတဲ့အသင်းနဲ့တွေ့လို့မှဒီကစားမတွေအတွက်ပွဲထွက်ခွင့်ကမရှိဘူးဆိုလို့ကျွန်တော်ကစားမတွေအတွက်လည်းတော်တော်လေးကိုအဆင်မပြေဘူးဗျာ။ဆိုရှာအတွက်လည်းအဆင်မပြေဘူး။လာမယ့်နေ့ဒီမှာပွဲချက်တွေကစားရမယ်ဆိုတဲ့အခါမျိုးမှာပုံမှန်ပွဲထွက်နေတဲ့ကစားမတွေတွေကတအူးကတော့အနားယူပြီးတော့လက်ရှိမှာ 20B တို့ဘယ်တော့မှလုံးပြနိုင်နေတယ်ဒီပွဲစဉ်မှာသူအကောင်းဆုံးလုပ်ပြနိုင်တယ်ဆိုလို့ချင်းသူအတွက်လီနေတဲ့အတင်းနဲ့ပွဲစဉ်မှာလည်းရွေးချယ်ဖို့ခွန်အားရှိသွားမယ်ဗျာအခွင့်ရေးရှိသွားမယ်ဗျာဟုတ်တယ်မလားဆိုတော့လက်ရှိမှာဒါကြောင့်ကျွန်တော်ကတော့ 20B ကိုမကွိုင်းရနဲ့တွဲဖက်ချင်တယ်မကွိုင်းရကတော့ကပ္ပရိန်ဆိုတဲ့ခါအနားယူမှာတော့မဟုတ်ဘူးတည်ကြတယ်ဆိုတော့လက်ရှိမှာကျွန်တော်ကတော့ 20B နဲ့မကွိုင်းရကိုဒါစင်နာဘက်ပြကျွန်တော်အသုံးပြလာတယ်ဟိုဘက်ကတော့ပြောစရာမလိုဘူးဝမ်မီဆာကာပဲဝမ်မီဆာကာပဲဘာလို့လဲဆိုတော့ဝမ်မီဆာကာကခုလိုလိုစမှာသူ့နေရာကိုစိန်ခေါ်မဲ့သူကမရှိသေးဘူးဒါကြောင့်လည်းကျွန်တော်တို့ကညာနောက်ခံကစားမတယောက်ကိုခေါ်ယူဖို့အတွက်တရင်နေအများကြီးထွက်နေတာလို့တော့မြင်မိတယ်ပြောလို့ရှိရင်ဒီပေါ်ဒီဘယ်လိုပြောမလဲဆိုတော့ဒီဝမ်မီဖိုးစုမန်းဆာတို့ဘာလို့ကစားလို့ရတာကျွန်တော်ကတော့မထင်ဘူးဗျာဖိုးစုမန်းဆာကအဲ့လောက်ထိအလုပ်ဖြစ်မယ်မထင်ဘူးမှန်တမ်းပြောတာဆိုတော့ဖန်နီဖိုးစုမန်းဆာကလည်းအသက်ငယ်တယ်မထင်နဲ့24နှစ်ကိုရှိနေပြီနော်ဖိုးစုမန်းဆာကလည်းသူအဲ့လောက်တော့ရှိနေပြီဆိုတော့ကျွန်တော်အနေနဲ့လည်းဖိုးစုမန်းဆာကလက်ရှိမှာဝမ်မီဆာကရဲ့နေရာကိုကစားနိုင်ရလောက်တဲ့ထိတိတ်ပြီးတော့အရည်သွေးမိတယ်လို့ကျွန်တော်ကတော့မမြင်မိဘူးဆိုတော့လက်ရှိမှာသူ့ရဲ့နေရာကအဲ့ဒီနေရာဖြစ်ပြီမဲ့အဲ့လောက်ထိတော့သူဆွမ်းဆောင်နိုင်နေမယ်လို့တော့မထင်ဘူးဆိုတော့ဒါကြောင့်ဒီနေ့ပွဲစဉ်မှာတော့ဝမ်မီဆာကပဲလို့တော့ထင်တယ်ပြီးလို့ရှိရင်ကွလင်ကစားမ2ယောက်နေရာမှာကျွန်တော်တို့ကရှက်ပြူနဲ့တင်ကပိတ်ကစားမယ်ဆိုတဲ့အခါမျိုးမှာ defensive midfielder 2ယောက်ထားဖို့လို့တောင်းမတင်တော့ဘူးလို့ထင်နေဗျဒီလိုသင်းမျိုးနဲ့တွေ့မှာ defensive midfielder 2ယောက်ထားလို့ရှိရင်လည်းပဲ social work ကမဟုတ်တော့ဘူးကျွန်တော်တို့ကတိုက်စစ်စင်ကစားရမယ်ချိန်ဗျတစ်ဖက်ကရှက်ပြူနဲ့တင်ဆိုတာက 5-3-2 ပုံစံနဲ့အတူခန်းစစ်ကိုပိတ်ကစားတဲ့အတင်ဆိုတဲ့အခါကျွန်တော်တို့ကလပ်တင်ကဒီလိုပွဲစဉ်မျိုးနဲ့မှာ defensive midfielder 2ယောက်ကိုအသုံးပြုပြီးတော့ခန်းစစ်ကစားနိုင်အောင်မယ်ဆိုလို့ကျွန်တော်မဟုတ်သေးဘူးဗျအဲကြောင့်ကျွန်တော်ကတော့လက်ရှိမှာကျွန်တော်တို့အားကိုရတဲ့ Fred ဖြစ်တဲ့ Fred ကတော့ဒါ defensive midfielder ပေါ့တယောက်ပါမယ်ပြီးလို့ရှိရင်ဘောက်တူပေါ့ပြီကျွန်တော်ကဒီနေ့ပွဲစဉ်မှာ Van de Beek ကိုသုံးချင်တယ် Van de Beek တို့ရအခွင့်အရေးတွေကရားတင်နေပါပြီဒီလိုမျိုးရှက်ပြူနေတဲ့အတင်းပွဲစဉ်မှာ Van de Beek ကိုသုံးပြုဖို့အတွက်အခွင့်အရေးကောင်းမယ်သူ့အနေနဲ့ဆိုတော့အမှန်တမ်းပြောလို့ရှိရင်ဒီနေ့ပွဲစဉ်မှာလည်းကျွန်တော်က Van de Beek ကိုပွဲထွက်လာလိမ့်မယ်လို့မျှော်လင့်တယ်လီယူနိုက်တက်အတင်းမှာသူသုံးချင်တဲ့ Scott McTominay တို့ဘာလို့ကမဖြစ်မနေသုံးရမယ်ဗျလီယူနိုက်တက်ကအယံမြန်တဲ့အတင်းဆိုတဲ့အခါကျတော့ Everton ကလည်းအယံကိုခတ်ခဲ့တဲ့အတင်းဆိုတဲ့အခါအဲ့လိုမျိုးပွဲစဉ်မှာစိတ်ချသူ Fernandes Scott McTominay သုံးကိုသုံးရမှာဆိုတော့ဒီနေ့ပွဲစဉ်မှာ Van de Beek တို့ပွဲထွက်ခွင့်ကထိုက်တယ်လို့မြင်မိတယ်ပွဲထွက်အတင်းလို့လည်းမြင်မိတယ်ဒီနေ့ပွဲစဉ်မှာ Van de Beek ကသူ့အနေနဲ့ဘောက်တူဘောက်ဆိုလို့ရှိရင်လည်းအဆင်ပြေတယ်။လှုပ်လှုပ်ရှားရှားကစားနိုင်တဲ့ကစားမဆိုတဲ့ကားဒီနေ့ပွဲစဉ်မှာ Fred ကိုလည်းသူကလိုက်ပြီးတော့ကူညီပေးနိုင်လို့မလို့ထင်တယ်။ဒါကြောင့်ဒီနေ့ပွဲစဉ်မှာ defense ဘာလို့ကွလင်ကစားမ2ယောက်နေရာမှာ defense က Fred ဘောက်တူဘောက်နဲ့ movement player က Van de Beek ဆိုပြီးတော့ကျွန်တော်ကတော့ပွဲထွက်ရှင်တယ်ဒါကြောင့်ညီကိုတို့အနေနဲ့ရောဒါ Van de Beek ကိုအမှန်တကယ်ပဲဒီနေ့ပွဲစဉ်မှာပွဲထွက်ခွင့်ပေးတင်လာဆိုတော့ဒါကွန်မန်လီတွေမှာဝင်အောင်မချက်ပြီးသွားကြပါဆူရှာကတော့ဒီနေ့ပွဲစဉ်မှာပွဲထွက်လာလိမ့်မယ်လို့ထင်နေပြပါလို့လဲဆိုတော့သူသုံးချင်တဲ့ကစားမတွေကနောက်ပိုင်းပွဲစဉ်တွေမှာသုံးရမှာဆိုတဲ့အခါ Van de Beek ကဒီနေ့ပွဲစဉ်မှာတော်တော်လေးကိုပွဲထွက်မှကိုရမယ်မဟုတ်လို့ချင်းဆူရှာကတော့ဒါဝေဖန်စရာတွေဖြစ်လာပြီသူကြိုက်တဲ့ကစားမတွေကိုပဲသုံးပြီးတော့အမှန်တကယ်ပွဲထွက်ခွင့်ပေးတင်တဲ့လူတွေကို
မတုံးပေးဘူးဆိုတဲ့ခါကျတော့ဆိုချာနေနေတော့များလာပြီဗျာလက်ရှိမှာပနေပေလေးကလည်းဘာမှမပြောရှာဘူးသူရဲ့နေသာလန်နိုင်ငံလက်ရွေးစင်ကစားမတွေကဝေဖန်ထားကြတဲ့ဆိုချာကိုဘာဖြစ်တယ်ညာဖြစ်တယ်ဟုတ်လဲဟုတ်တာပဲဗျာဆိုချာနေနဲ့၃နှစ်နဲ့ကစားမကိုမတုံးဘူးပုပ်ကိုကြီးဆိုင်ရည်အရန်ကိုဦးစားပေးလို့နေဆိုတဲ့ခါမှာဆိုချာနေနဲ့ဒီနေပွဲစမှာပနေပေလေးကိုတော့အသုံးပြုတင်နေလို့ထင်ပါတယ်ဆိုတော့အာတိုက်စစ်၃ယောက်နေရာမှာနောက်ထပ်ပေါ့နော်၃ယောက်တက်နေရာမှာဆိုလို့ကျွန်တော်ကတော့လက်ရှိညာဘက်ချက်မှာတော့မာဂရက်ရှ်ဖို့ကိုထည့်လာတယ်အမှန်တမ်းပြောလို့ရှိရင်ဒီနေ့လိုမျိုးပွဲစဉ်ကရက်ရှ်ဖို့ကိုဒုတိယပိုင်းမှာထည့်တာဒါမှမဟုတ်ပထမပိုင်းတစ်ပိုင်းကိုတုံးပြီးတော့ဒုတိယပိုင်းကိုအနားပေးလိုက်ပြီးအကောင်းဆုံးတော့မြင်မိတယ်ဘာလို့လဲဆိုတော့ဒီနေ့ရှက်ဖီးပြာကျွန်တော်ကစားမယ်တင်ကလက်ရှိအဆင့်20ပြာ12ပွဲကစားထားတယ်ပြာတပွဲတည်ပြာ17ပွဲရှုံးထားတယ်ပြာဒီလိုမျိုးအသင်းကိုမှကျွန်တော်တို့ကမာဂရက်ရှ်ဖို့တို့ကထည့်ရအောင်မလားအနားမပြေတော့ဘူးလားဆိုတော့အမှန်တမ်းပြောရင်ဒီနေ့ပွဲစဉ်မှာကကျွန်တော်တို့ကမာဂရက်ရှ်ဖို့ကလည်းအနားပေးတင်တယ်သူ့နေရာမှာမာတာ၃ကောင်းလဲ၃နိုင်မယ်ဒါမှမဟုတ်မေဆန်ဂရင်းကိုလည်း၃ကောင်း၃နိုင်တယ်ဒီနေ့ပွဲစဉ်မှာရက်ရှ်ဖို့ကိုအနားပေးခဲ့မယ်ဆိုလို့ကျွန်တော်ဖြစ်နိုင်ဆုံးကတိတာအာမေဆန်ဂရင်းဘယ်ဆိုတော့အဲ့ဒီပွဲစဉ်မှာဆိုတော့ညာဘက်ချက်မှာဆိုလို့ရှင်လားမာဂရက်ရှ်ဆိုလို့ရှင်တော့ဒီနေ့ပွဲစဉ်မှာပွဲထွက်လာဖို့တော့များတယ်သူကတော့ရက်ရှ်ဖို့ကိုချန်မယ်လို့တော့မထင်မိဘူးတကယ်တော့ချန်တော့ချန်တင်တယ်ပေါ့ဗျာဒါပေမဲ့ရက်ရှ်ဖို့ကတော့သူကတော့ပွဲထွက်ခွင့်ပေးလိမ့်မယ်လို့တော့မြင်မိတယ်နောက်တစ်ခုကတော့ဒီအလဲမှာဆိုလို့ရှင်တော့ပေါ့ပါပေါ့ဆိုတော့ကျွန်တော်တို့တည်တဲ့အတိုင်းပဲ2022ခုနှစ်နေရာဒီပြောင်းရွှေ့မှာပဲပြောင်းရွှေ့ပြင်မယ်ဆိုပြီးတော့သူ့ရဲ့အေဂျင့်ကအတီးပြုတ်လိုက်ပြီးဖြစ်လို့တဲ့ကျွန်တော်တို့ကဒီတရားဒီလုံးပေါ့ပါကိုအသုံးပြုမဲ့စင်းနေမှာထည့်ရတော့မယ်ဆိုတော့ဆိုရှယ်ကိုယ်တိုင်ကလည်းဒါသူ့ရဲ့အကြိုက်ဖြစ်သွားတယ်ဗျာသူကိုယ်တိုင်ကဒီတရားဒီတော့ရှိနေစေချင်တာဆိုတော့ခက်တာကပြီးခဲ့တဲ့နေ့ဒီကလာဆွေးနွေးမှုတွေပါတယ်အကုန်ပြုတ်လို့ပြီးတော့အသင်းကလည်းထွက်ခွာခွင့်ပြီးတော့မယ်အဲဟိုဘက်အသင်းကိုရောင်းချဖို့ကြတော့အစီအမပြေတော့ဘူးဆိုတဲ့အကြောင်းမျိုးကဖက်တီရန်ဟူလာကကစားမကဘာဖြစ်တယ်ညာဖြစ်တယ်ပြန်ပြောပြီးတော့2022ခုနှစ်နေရာဒီပြောင်းရွှေ့မှာပဲပြောင်းရွှေ့တော့မယ်ဇန်နဝါရီပြောင်းရွှေ့မှာဒီကစားမမျိုးကိုအချိန်ကာလတိုးတွင်းလေးမှာပေါ့နော် DL ဖို့ကလုံးဝကိုအဆင်မပြေဘူးပါညာဆိုတဲ့ခါကျတော့လက်ရှိမှာပေါ့ပါကတော့ကလပ်တီမှာဆက်ရှိကြတော့မယ်ဆိုတော့ဒီနေ့ပွဲစဉ်မှာသူကစားခြင်းနဲ့သူအမှန်တကယ်လုံးပြနိုင်မဲ့နံပါတ်10ရိုးနေရာကိုကျွန်တော်တို့တွေပေးကစားမယ်သူကစားခြင်းမှာလည်းသူလိုက်ပါခြင်းမှာလည်းဆိုတော့တိုက်စစ်ကိုလိုက်ပါနိုင်မဲ့နေရာမှာဘရူနိုဖာနန်ဒက်ကိုအနာပေးပြီးတော့သူ့ကိုပွဲထွက်ခွင့်ပေးစေခြင်းနဲ့ကျွန်တော်တို့တွေကဖာနန်ဒက်ကိုအနာပေးဖို့လိုလာပါပြီလီယူနိုက်တက်အသင်းရဲ့ပွဲလုံးဝကိုသူ့စီရဖန်တီးမှုတွေလိုအပ်တယ်ဆိုတော့ကျွန်တော်တို့ကလီယူနိုက်တက်လိုအေဗာတန်လိုမျိုးအသင်းမျိုးနဲ့ပွဲစဉ်တွေမှာဒါဆူချားနေတယ်ကျွန်တော်တို့အလုပ်မျောမှန်းထားကြသလိုပဲဒီဘရူနိုဖာနန်ဒက်ကိုအသုံးပြုမှာဆိုပြီးတော့ကျွန်တော်တို့တွေတိထားတယ်ပေါ့နော်ဒါလက်ရှိလက်တော်ရပါဟုတ်လဲဟုတ်တယ်သူ့အနေနဲ့အဲ့ဒီပွဲစဉ်မှာဖာနန်ဒက်ကတော့ပါမရမယ်ဆိုတော့ဒီလိုမျိုးရှက်ဖြစ်နေတဲ့အသင်းရဲ့ပွဲစဉ်မှာတော့ဖာနန်ဒက်ကိုတော့အနာပေးတင်တယ်လို့ထင်တယ်အကယ်၍ပထမပိုင်းမှာဗျကျွန်တော်တို့ကမျောမှန်းထားသလိုရလဒ်တွေမရရှိခဲ့ဘူးအဆင်မပြေဘူးဆိုလို့ရှင်တော့ဒုတိယပိုင်းကျမှဒီကစားမကိုပွဲထုတ်သုံးလို့လည်းရတာပဲဟုတ်တယ်မလားဆိုတော့တိကျတဲ့လက်ရှိမှာကျွန်တော်တို့ကဘရူနိုဖာနန်ဒက်မပါလို့ရှင်ကလပ်တင်းမှာတွင်းကိုတွေဖန်တီးမှုတွေကရရှိဖို့နည်းပါးနေတယ်ဆိုပေမဲ့ဗျဘရူနိုဖာနန်ဒက်ကိုကျွန်တော်တို့ကပွဲတန်းအသုံးပြုလို့တော့မဖြစ်ဘူးဗျကစားမကပြင်ပန်းပြီးတော့ကျွန်တော်တို့တွေနဲ့မထင်မှတ်တဲ့အခြေအနေကြလို့ရှင်ကျွန်တော်တို့ကဒီပေါ်တော့သူ့ကိုဆုံးရှုံးရနိုင်ချေရှိကောင်းရှိနိုင်တယ်ဆိုတဲ့ခါမျိုးမှာကျွန်တော်ဒုက္ခရောက်သွားနေတယ်ဆိုတော့လက်ရှိမှာသူ့ကိုအနာပေးသိမ်းလို့ရတဲ့အခွင့်အရေးရှိလို့မှာအနာပေးတာဒီအကောင်းဆုံးပဲဖာနန်ဒက်ကကျွန်တော်တို့ကလပ်တီမှာအရန်အရေးကြီးတဲ့ကစားမဆိုတာမှန်ပြီမဲ့ပွဲတန်းအသုံးပြုဖို့တော့ကတော့သူ့အတွက်ကျွန်တော်တို့တွေကနည်းနည်းစဉ်းစားပေးရမယ်ဗျဒဏ်ရာရသွားခဲ့တာလို့ဘာလို့ဆိုလို့ချင်းကာလရှိဒီပိုင်ဖြစ်သွားရနိုင်တယ်ဆိုတော့လက်ရှိမှာကျွန်တော်တို့ကသူ့ကိုကောင်းကောင်းမွန်မွန်အနာပေးဖို့အတွက်လက်ရှိချက်ပြည့်နေတဲ့သင်္ကန်းပွဲစဉ်ကအမှန်တကယ်အနာပေးရမယ့်အချိန်ပဲလို့တော့မြင်မိတယ်ဒါကြောင့်ပေါ်ပါကလည်းလက်ရှိမှာခြေသွင်းကပြသထားတယ်ဗျပြီးခဲ့တဲ့နေ့ကပွဲစဉ်နေညီကိုတို့အားလုံးသိပါတယ်လိုက်စစ်တင်နေဆိုလို့ချင်းနဲ့သူဝင်လာပြီးတော့ဒုတိယမြောင်အများကြီးပြောင်းလဲသွားခဲ့ပြီးတော့2ဂိုးရရှိခဲ့တယ်ပြီးလို့ရှိရင်လည်းဒါ2ဂိုးလုံးကလည်းသူနဲ့ပါဝင်ပတ်သက်ထားခဲ့တယ်ဗျလုံးဝကိုဒါဆိုတော့ပြီးခဲ့တဲ့နေ့ကပွဲစဉ်မှာဆိုလို့ချင်းလည်းသူလုံးဝကို 100% ပွဲချိန်ပြည့်ပါဝင်ကစားထားပြီးတော့တခါတလေမှာ floppy ဖြစ်တာတွေရှိရဆိုမြဲသူစီကနေပြီးတော့ကျွန်တော်တို့မျောမှန်းထားသလိုမျိုးခြေသွင်းမျိုးရဖို့အတွက်ကြာသူအနေနဲ့တော်တော်လေးကိုသာနီးဆက်နေတယ်ဆိုတော့လက်ရှိမှာသူကအကောင်းဆုံးလမ်းကြောင်းပုံကိုရောက်ရှိဖို့အတွက်အကောင်းဆုံးနေထိုင်ရှိနေတဲ့အချိန်မှာဘရူနိုဖာနန်ဒက်ရဲ့နေရာကိုသူ့ကိုပေးကစားတာဒီအကောင်းဆုံးလို့ပဲမြင်မိတယ်အကြိမ်ဆိုချာအဲ့လိုမဟုတ်ဘူးဆိုလို့ချင်းနဲ့ဖာနန်ဒက်နဲ့ဒီဗန်ဒဘိတ်ကိုနေရ sorry ဒီပော့ပါနဲ့ဗန်ဒဘိတ်ကိုနေရလဲလိုက်လို့ရတယ်ကိစ္စမရှိဘူးဆိုတော့နေရာလုံးကနေရာလုံးမှာကစားနေတယ်ဆိုတဲ့အခါမှာပော့ပါကတော့ခန်းစည်းကိုလိုက်ပါတာအားနေတာဖြစ်တယ်ကျွန်တော်ကတော့အဲ့ဒီနံပါတ်10ရိုးနေရာမှာပေးကစားခြင်းနဲ့ဒါမှသာလျှင်သူကစားခြင်းမလေးဆိုတဲ့နေရာကိုကောင်းကောင်းကစားမယ်သူလိုက်ပါခြင်းမလေးဆိုတဲ့တိုက်စစ်ကိုလွတ်လွတ်လပ်လပ်လိုက်ပါမယ်စိတ်ချနောက်ကိုပြန်လှည့်ကြည့်ကြမလို့ဘူးဘာလို့လဲဆိုတော့ဗန်ဒဘိတ်ကဖရက်ကိုကူညီပေးနေပြဘောက်တူဘောက်နဲ့ movement ပြရကောင်းကောင်းကစားနေနေဆိုတဲ့ဒီကားမျိုးဒီမှာ flat ကလည်းနောက်ပိုင်းပွဲစဉ်ဒီမှာခြေသွမ်းပြသထားတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒီနေ့ပွဲစဉ်မှာပေါ့ပေါ့ပါကိုနံပါတ်10ရိုးနေရာကိုပြီးပြီးတော့ပွဲထွက်စီတင်တယ်လို့ထင်မိတယ်ဆိုတော့ဒီနေ့ပွဲစဉ်မှာသူဘာတွေလုံးပြနိုင်မလဲသူအမှန်တကယ်အဲ့ဒီနေရာမှာပွဲထွက်လာလို့ရှင်သူဘာတွေလုံးပြနိုင်မလဲဆိုတော့ကျွန်တော်တို့တွေစောင့်ကြည့်ကြရမှာပါဆိုတော့အမှန်တကယ်ပဲဒီနေ့ပွဲစဉ်မှာဒီလိုမျိုးတကယ်တော့ကျွန်တော်အနေနဲ့ပြောရခြင်းပေါ့ပါကိုလုံးဝပွဲထွက်ခွင့်ပေးတင်နေပြဒါပွဲထွက်ခွင့်ဆိုတာကတခြားအကြောင်းတော့မဟုတ်ဘူးပေါ့နော်ဒီဖန်တန်းကိုအနားပေးစီတင်လို့ပါဖန်နန်ဒက်ကိုလည်းလုံးဝအနာပြီးမှဖြစ်တော့မယ်။ဒါမဲ့နေပွဲစဉ်ကတော်တော်လေးကိုဟိုတော်တော်လေးကိုခက်ခဲမယ်ဆိုတော့ဒါကြီးပေါ့ပါပေါ့။ကျွန်တော်အနေနဲ့တော့ညီကိုတို့အနေနဲ့ဘယ်နေရာမှာအသုံးပြုခြင်းလဲ။တကယ်လို့ကျွန်တော်တို့ဒီဖန်နန်ဒက်ကိုအနာပေးပြီဆိုလို့ချင်းဘသူ့ကိုအသုံးပြုတင်လဲဆိုတဲ့အကြောင်းအရာလေးကိုဒါကွန်မန်ဒီမှာဝယ်အောင်မှတ်ချက်ပြီးသွားကြပါ။ဝယ်ချန်ကတော့မာရှယ်ပေါ့။မာရှယ်ကတော့ဒီနေပွဲစဉ်မှာပါဝင်လာမှာပါ။ကျွန်တော်ကတော့ဘာလို့လဲဆိုတော့
ပြီးခဲ့တဲ့ဒီနေ့ကလည်းသူအနေနဲ့ပေါ့နော်ဒီပွဲချိန်ကအများကြီးမကစားခဲ့ရဘူးလုံးဝဖစ်ဖြစ်နေတယ်ပေါ့နော်လက်ရှိမှာမာရှယ်ကလည်းပြီးခဲ့တဲ့နောက်ဆုံးတွေ့ခဲ့တဲ့ရှက်ဖြစ်နေတဲ့တင်းနဲ့ပွဲစဉ်မှာဟတ်ထရစ်သွင်းယူပြီးတော့ခြေသွမ်းပြသထားတာဆိုတော့လက်ရှိမှာသွင်းဂိုးတွေအတွက်သူရုံးကန်နေရတယ်ဆိုတော့ဒီလိုမျိုးပွဲစဉ်မှာမှာမာရှယ်အနေနဲ့ပေါ့နော်ခြေသွမ
ဒီနေ့ကျွန်တော်တို့ကတော့မင်းမင်းထုံးမှာကျွန်တော်တို့ဒီယူနိုက်တက်ရှူကနေကြိုးစားပါတယ်ဒီနေ့ကတော့ဒါရှက်ဖီယူနိုက်တက်တင်းနဲ့ပွဲစမှာလည်းသူ့ကိုထည့်လိုက်မယ်လို့ကျွန်တော်ကတော့မြင်မိတယ်ဗျာဆိုတော့လက်ရှိမှာမာရှယ်ကိုပွဲထွက်ခွင့်ပေးတင်တယ်ဒီနေ့ပွဲစဉ်ကမာရှယ်အတွက်အခွင့်အရေးပဲမာရှယ်အနေနဲ့လက်ရှိရှက်ဖီယူနိုက်တက်တင်းမှာသူပါရီလောက်ပြနိုင်လဲဆိုတာလောက်ပြနိုင်
တယ်ဒါပေမဲ့ကျွန်တော်တို့ကအဓိကကစားမားတချို့ကိုကျွန်တော်တို့ကအနာပေးရမှဖြစ်မယ်ဗျာတိလားအဲ့ဒီနေရာမှာဘောနော်ဒီ market rush ရဲ့နေရာမှာ Mason Green ကိုကစားနေတယ်ဒီဘက်မှာဆိုလို့ရှိရင်လည်းဒုတိယမြောက်မှာ Daniel Jane ကစားနေတယ်ဗျလူငယ်ကစားမားဖြစ်တဲ့ Bailey City အတွက်လည်းဒီနေ့ပွဲစဉ်ကအခွင့်အရေးဖြစ်လာနိုင်မယ်လို့ကျွန်တော်ကတော့ကြားထားတယ်ဘော့ထရကင်တော့သူ့အနေနဲ့ရမှာတော့မဟုတ်ဘူးပေါ့ဗျာဒါပေမဲ့လို့ဒုတိယမြောက်မှာလူသားပွဲကစားလာလို့ဘာလို့ဆိုလို့ရှိရင်လည်းလက်ရှိမှာသူ့အတွက်အခွင့်အရေးဖြစ်ကောင်းဖြစ်လာနိုင်တယ်ပြီးခဲ့တဲ့နေ့က3ပွဲမှာ3ဂိုးစရိုက်အတွင်းယူပေးခဲ့တဲ့ခြေသွင်းဆိုချာအနေနဲ့ကလပ်တင်မှာကျွန်တော်တို့အားနည်းနေပါတယ်ဆိုတဲ့နေရာကိုသူ့အနေနဲ့အကောင်းဆုံးဒီနေ့ပွဲစဉ်မှာပြသဖို့ဆိုလို့ရှင်တော့ဒါပယ်လီစီတီအတွက်လည်းအခွင့်အရေးကဖြစ်ကောင်းဖြစ်လာနေတယ်ဒါတွေကကျွန်တော်တို့တွေးလို့ရတဲ့အရာတွေပေါ့နော်ဒုတိယပိုင်းမှာလက်ရှိရထားတဲ့တင်းနေရဆိုလို့ရှင်တော့ဒီကစားမကပယ်လီစီကဒါလုံးဝကိုပါဝင်လောင်းပါဝင်လာနေတယ်ဗျာဆိုတော့လက်ရှိမှာပယ်လီစီတီအတွက်လည်းအခွင့်အရေးဖြစ်လာနေတယ်အန်တိုနီမာရှယ်အတွက်ကလည်းဒီနေ့ပွဲစဉ်မှာသူအမှန်တကယ်တုံ့ပြနေရမယ်သူဘာတွေလုံးပြနေလဲဆိုတာလက်အခုလိုမျိုးဇယားအောက်ဆုံးမှာရှိခဲ့တဲ့ကလပ်တင်းနဲ့တွေ့ဆုံတဲ့အချိန်မျိုးမှာသူ့အတွက်ဒါပြသပြဖို့အတွက်တော့အခွင့်အရေးကောင်းလို့တော့မြင်မိတယ်ဆိုတော့ကျွန်တော်ကတော့သူ့ကိုတိုက်စစ်မှုစစ်ဆေးကစားတယ်ဆိုတာတဲ့သူ့ကိုဘယ်ချမ်းမှာပြီးကစားတာဒီသူအသင့်တော်ဆုံးပဲမိုနာကိုမှာဒီနေရာကိုကစားခဲ့ရတယ်တိုက်စစ်မှုစစ်ဆေးတဲ့အဲ့ဒီနေရာမှာကစားတာကသူ့တဲ့ပို့ပြီးတော့ကျွန်တော်တို့ဒီ effort တွေအများကြီးရတယ်ဗျသူ့စီကနေပြီးတော့ကလပ်တင်းမှာဘာတွေလုပ်ပြနေလဲအဲ့ဒီနေရာမှာသူဘယ်လောက်ထိပို့ပြီးတော့တိုက်စစ်မှုစစ်ဆေးတဲ့တက်တောင့်တက်တာကစားနေလဲဘောလုံးကင်ကစားတဲ့ကစားမဆိုတဲ့ကတောင်မန်နီမှာပို့ပြီးတော့အဆင်ပြေတယ်လို့တော့ထင်မိတယ်ဒါကြောင့်ကျွန်တော်ကအဲ့ဒီနေရာမှာဒါပေမဲ့အန်တိုနီမာရှယ်ဘောဘောဘာနဲ့ market rush ဖြစ်ဆိုပြီးတော့ထားရတယ် rush ရဲ့နေရာမှာအပြောင်းလဲဖြစ်ကောင်းဖြစ်သွားနေတယ်ပေါ့ဆိုတော့လက်ရှိတိုက်စစ်မှုစစ်စစ်မှာဆိုလို့ရင်တော့အဲ့ဒီသင်ကာဗာနီကရလိမှာပြန်လဲပါဝင်နိုင်လိမ့်မယ်လို့တော့ထင်တယ်ပြီးခဲ့တဲ့နေ့ကပွဲစဉ်မှာကျွန်တော်တို့ဒီ Manchester City တင်းတဲ့ပွဲစဉ်မှာပါဝင်နိုင်ခြင်းမရှိခဲ့ဘူးလုံးဝဟိုဒါတန်ရာကတက်တာလာတယ်ဆိုပြီးတော့တင်းနေထွက်ထားခဲ့ပြီးမဲ့ကြံ့ခိုင်မှုလုံးကမပြည့်ဝဘူးဗျာမပြည့်ဝဘူးဆိုတဲ့အခါမျိုးမှာကျတော့ကာဗာနီကတော့ပွဲထွက်ခွင့်မရရှိခဲ့ဘူးဒါကြောင့်ဒီနေ့မှာဆိုလို့ကျွန်တော်တော့လက်ရှိမှာကာဗာနီကတော့ဒီနေ့တိုက်စစ်မှုစစ်စစ်ပြီးပွဲထွက်လာဖို့တင့်တော်လဲလို့တော့ထင်တယ်ဆိုတော့ညီကိုတို့အနေနဲ့ရောဒီကျွန်တော်ရဲ့ line နဲ့ပတ်သက်ပြီးတော့ဘာတွေပြင်ဆင်နေလဲဘယ်လိုမျိုးတွေရှင်းနေရှိလဲညီကိုတို့ comment တွေမှာဝင်အောင်မချပြီးသွားကြပါဘသူတွေကိုပွဲထွက်သွင်းလဲဘယ်ကစားမားတွေကိုအာအရန်ခုံမှာထားတင်လဲဘသူတွေကိုအခွင့်အရေးပေးတင်လဲဘယ်လိုကစားခွင့်နဲ့ပွဲထွက်လာတင်လဲချက်ပြီးနေတဲ့တင်ကိုဘယ်လိုမျိုးတိုက်စစ်စဉ်ကစားတင်လဲဘယ်လိုမျိုးကစားတင်လဲဆိုတဲ့ new view အလေးတွေနဲ့ပတ်သက်ပြီးတော့ညီတို့ဒါအတွေ့အမြင်လေးတွေ comment တွေမှာဝင်အောင်မှတ်ချက်ပေးသွားကြပါဆိုတော့ကစားမဆက်ရောက်ပွဲထွက်လာတာဟုတ်ပြီကျွန်တော်တို့ဒီနေ့ပွဲစဉ်မှာဘယ်လိုတိုက်စစ်စဉ်ကြမလဲညီတို့အားလုံးသိတဲ့အတိုင်းချက်ပြီးနေတဲ့တင်ကိုအဓိကကြောက်ရမှာဒီတံပြန်မယ်ဘာလို့လဲဆိုတော့ဒီဘက်ကဒီပေါ်တော့ဒီကွင်းလင်ကစားမဖြစ်တဲ့ flag ကလည်းကွင်းလင်မောင်းနေမှုအားကောင်းနေဗျဒီဘက်မှာဆိုလို့ရှိရင်ဒါ go bread တို့ဘာလို့ရှိတယ်ဒီဘက်မှာ stevie new ဘာလို့ရဲ့ရှိတယ်ဗျသူတို့ဒီကစားမ2ယောက်ကတိုက်စစ်ဆင်လိုက်ခါမှာဆိုလို့ရှိရင်တိုက်စစ်ခံစီပြေးသွားတဲ့ခါမှာအရန်ကိုလိုအပ်ချက်မရှိဘူးဒါပေမဲ့အတင်းလိုက်ဖွဲ့စည်းပုံကသူတို့မှာနံပါတ်1ယုံကြည်မှုပျောက်ဆုံးနေတဲ့ဇက်တိုက်ရှုံးထားရတယ်ဆိုတော့ဒီပြပြသူ chris warner ကလည်း fear တွေများနေတယ်သူတို့အိမ်ကွင်းမှာလက်ခံကစားရမှာဖြစ်ပေမဲ့ကျွန်တော်တို့ကလပ်အသင်းနဲ့တွေ့တဲ့အခါစိတ်ချသူတို့ဒီက defensive ကစားလာမှာဆိုတော့ကျွန်တော်တို့ဒီကဒီနေ့ပွဲစဉ်မှာဖန်တီးမှုတွေများများပြုလုပ်နိုင်ဖို့တော့မရှိဘူးဒါပေမဲ့ဘရူနိုဖာနန်ဒက်ကိုလည်းနားပေးထားတယ်ဆိုတဲ့အခါမှာပော့ပါစီကနေပြီးတော့သူ့နေမထင်မဲ့သူတို့ပြုလုပ်ပေးနိုင်တဲ့ပါစင်တွေကျွန်တော်တို့တွေ့ရနိုင်တယ်မထင်မဲ့သူတို့သူ့စီကအဝေးကန်ချက်တွေကိုကျွန်တော်တို့တွေ့ရနိုင်တယ်ပြီးလို့ရှိရင် Rashford နဲ့ Anthony Martial တို့ကလည်းဒေါင်းပြက်ကန်တာတွေမဆိုးဘူးလို့ဆိုတဲ့အနေအထားမျိုးဒီမှာကျွန်တော်တို့ကဒီနေ့ပွဲစဉ်မှာကောင်းလေးဒီနေ့ပွဲစဉ်မှာကျွန်တော်တို့ကအလှုပ်ရှားလေးတွေနဲ့ကစားလာဖို့လိုအပ်တယ်ခန်းစစ်ကိုကြည်ကြည်လေးလေးကစားလာမှာဖြစ်တဲ့အတူအလုံးနဲ့တစ်ချက်ထိတွေကဒီနေ့ပွဲစဉ်မှာအဓိက main point ဖြစ်လာလိမ့်မယ်လို့တော့ထင်မိတယ်ဒါကြောင့်ဘန်ဒဘိတ်ကလည်းဒီနေ့ပွဲစဉ်မှာသူနဲ့ပေါ်ပါနဲ့နေရာလဲပြောင်းလဲကစားနိုင်တယ်လို့လက်ရှိမှာလဲဘန်ဒဘိတ်ကတိုက်စစ်ကိုလိုက်ပြီးတော့ပူပြီးတယ်တော်တော်လေးလက်ကစားတဲ့ကစားမဆိုတဲ့ကဘန်ဒဘိတ်တို့ကပြဿနာမရှိဘူးဆိုတော့ဒီနေ့ပွဲစဉ်မှာအတူအလုံးတွေကတော်တော်လေးကိုကျွန်တော်တို့တွေအကျိုးရှိလာလိမ့်မယ်လို့တော့ထင်မိတယ်ဒီနေ့မှာဆိုတော့ကျွန်တော်တို့ရဲ့ဒီခန်းစစ်ဟိုနောက်က5-3နှစ်ကစားတဲ့အခါမှာသူ6ယောက်ဖြစ်သွားတယ်ဗျာ defense ကသူတို့တံပြန်ကိုတိုက်တံပြန်တိုက်စစ်ဆင်ပြီဆိုတဲ့အခါမျိုးမှာကျွန်မနောက်ခံကစားမ2ယောက်က6ကိုတက်၊ကွန်းလေကကစားမ2ယောက်က6ကိုတက်ပြီးတော့ပြန်ပြီးတော့တိုက်စစ်ဆင်လိုက်တာဆိုတော့ဒီလိုအနေအထားမျိုးဒီမှာကျွန်တော်တို့ကလပ်တင်က PRB ကစားလာမယ်ဆိုတဲ့အခါပွဲကိုတွတ်တွတ်လပ်ဆောက်ဖို့လိုတယ်ဗျာ Sheffield United အသင်းကိုကျွန်တော်တို့တွေကဥဆောင်ကိုရကြအောင်ဆွမ်းဆောင်ပေးထားနိုင်ဖို့လိုအပ်တယ်ကျွန်တော်တို့ကလပ်တင်ကဒီနေ့ပွဲစဉ်မှာပီကူပြရဖို့တော့ကျွန်တော်ကတော့အများကြီးတော့မတွေးမိဘူးဘာလို့လဲဆိုတော့12ပွဲမှာ5ကိုပဲတွင်းယူပေးထားတဲ့တိုက်စစ်ကိုမှကျွန်တော်တို့ကဒီလိုမျိုး United လိုအသင်းမျိုးကသာခန်းစစ်မှာပေးကိုခွင့်ပြုရအောင်မယ်ဆိုလို့ကျွန်တော်မဟုတ်သေးဘူးဗျာဆိုတော့ကျွန်တော်တို့ကလပ်တင်နေတဲ့ဒီနေ့ပွဲစဉ်မှာ clean sheet ရယူဖို့လိုအပ်တယ်ပော့ပါရိုရဲ့ passing နဲ့ Martial ရဲ့ဒါဆွမ်းတော့အတူလို့တွေကျွန်တော်တို့ကဒီနေ့ပွဲစဉ်မှာအသုံးချရမယ်ဆိုတော့လက်ရှိမှာ
ไลซิสเต็มโบสโลจินเนาะကျွန်တော်တို့အနေနဲ့အဲလက်စတရယ်ဖြတ်တင်ဘောဒီကိုကာဝါနီကကောင်းတိုက်ဖို့ရှိတယ်ဒီလိုချင်းလဲအောက်ဘောစလိုချင်းနဲ့မာကတ်ရက်ရှူလို့ရှိတယ်ပြပေါ်ပါစီကနေအဝေးကန်ချက်ဒီမျောလင်းလို့ရတယ်မာရှယ်စီကနေအတူလုပ်တွေမျောလင်းလို့ရတယ်ဆိုတော့ဒီနေ့ပွဲစဉ်မှာအဓိကမိန်ပွိုင်းချလာမှာဒီအတူအလုံးနဲ့တော်တော်လက်လက်ဒါစစ်စင်ကစားမှုပဲဆိုတော့ဒီနေ့အဲ့လိုမျိုး
ဒီနေ့ကျွန်တော်တို့ကလည်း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 ဒီ
ဒီနေ့ကျွန်တော်စောင့်မျှော်ကြည့်ကြည့်အားပေးကြပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ကြည့်ကြည့်အားမိခင်တို့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်ဗျာနေ့ကမှာဆက်လက်တွေ့ကြပါမယ်နော်